အပိုင်းနှင့်အခန်းလေးတီးတော်မူဖနတ်တော်တိုက်ကိုရန်တော်တမှုကလေးဘဝဘုခင်ညွန့်သည်စစ်ထောက်လိုင်း၏ညွှန်ကြားရေးမှူးဖြစ်ပြီးနောက်များမကြာမီ၎င်းတို့အခေါ်အဖေကြီးဦးနေဝင်းဒုစင်ကဘုံနေဝင်းသည်မဆာလာပါတီဥက္ကဋ္ဌတာဝန်ဘာယူထားသည်1986ခုနှစ်ဧပြီလတွင်လန်ဒန်မြို့ Cromwell ဆေးရုံ၌တပတ်ကျော်ခန့်ဆေးရုံတက်နေစဉ်တွင်ဆေးရုံရှိဦးနေဝင်း၏အခန်းနှင့်သမီးကြီးဒေါက်တာခင်ဆန္ဒဝင်း၏အခန်းပေါက်နှစ်ခုအနီးတွင်ညလုံးပေါက်ကိုရန်တော်တမှုကလေးအဖြစ်အပေါက်ဆောင်ခဲ့ရသည်ထိုစဉ်ကဥနေဝင်း၏ဖုံးအာဏာအရှိန်အဝါကလည်းအမှန်ကန်ပင်လန်ဒန်မြို့သို့ဆေးဝါးကုသရန်လာစဉ်ကရှင်းမြမာမင်းများခက်ကမင်းတရားကြီးများထွက်တော်မူတကယ်သို့ဥနေဝင်း၏ဆွေမျိုးသားချင်းများအပြင်ခြေသေးလက်သေးညက်အနှိတ်သေးထမင်းချက်စပွဲတို့အပေါက်ဆောင်နှင့်တောက်တူမေယာခိုင်းရန်ခေါ်ဆောင်လာသောအရာရှိအရာခံများပါဝင်အဖွဲ့ဝင်ပေါင်း44ဦးပါရှိခဲ့သည်အင်္ဂလန်ပြည်တွင်မြည်သည့်နိုင်ငံအကြီးအကဲကိုယ်စားလှယ်အဖွဲ့မှလက်နက်ကင်ဆောင်ခွင့်မရှိဘဲအဖွဲ့နှင့်ပါလာသောလက်နက်များကိုလေစိတ်လုံခြုံရေးဌာနတွင်အနှံထားခဲ့ရပါသည်သို့တော်လည်းဗိုလ်မှူးကြီးခင်ညွန့်သည်ပစ္စတိုတလက်ကိုပေဘတ်ကိုရင်ကြီးအောက်တွင်ခိုးဝှက်သေးဆောင်လာပြီးညဆောင်တာဝန်ကိုယူရသူဖြစ်သည်ဒေါက်တာခင်ဆန္ဒဝင်းအနေဖြင့်လည်းဖခင်ဤအခန်းဘေးတွင်တယောက်အိတ်တီးတန့်အခန်းကားပြီးအချိန်ပြည့်သူနာပြည်တော်ဝန်ကိုယူရသည်သူမ၏ခင်မုံဦးအေးစော်ဝင်ယခုနဝရချမ်းသာကုမ္ပဏီဥက္ကဋ္ဌသည်သားသုံးယောက်အေးနေဝင်ကျော်နေဝင်ဇွဲနေဝင်တို့ကိုထိန်းချုပ်ရန်လန်ဒန်မြို့ဝင်းဘိုတန်လမ်းရှိမြမစစ်တပ်ရုံဧကရာတွင်နေရပြီးဦးနေဝင်နှင့်အပြင်းပြေဖဲရရန်လိုက်ပါလာသောကာကွယ်ရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးသူရကျော်ထင်တရားသူကြီးအဖွဲ့ဝင်ဦးလေးမောင်နှင့်တမားတော်ဒေါက်တာကျော်ဝင်းတို့အုပ်စုသည်ဦးနေဝင်အခန်းနှင့်ခလန်လန်ခိုက်တရာကျော်ခန့်အကွာတွင်2016ခုရှိဆေးရုံတောင်ကမ်းများငှားရမ်းပြီးနေထိုင်ကြရသည်ဘုခင်ညွန့်သည်အဆိုပါရက်များအတွင်းအက်ကေဟာသို့မနက်9နာရီခန့်တွင်ပြန်လည်ရောက်ရှိလာပြီးမနက်စာစားတော့ပြီးသည်နှင့်အဖို့တပ်သူတပ်အိတ်လေးရှိသည်စားတော့ခန့်တွင်အခြားသူများနှင့်စကားပြောလေပြောထားမရှိဘဲအခြားလူများပြောဆိုနေသည်ကိုသာနားဆင်ပြီးလူမသိအောင်အကဲခတ်မှတ်သားလေးရှိသည်ဦးနေဝင်အဖွဲ့တွင်တမီးကြီးဒေါက်တာခင်ဆန္ဒဝင်းနှင့်မိရေတော်ဒေါ်နေနေမြင့်တို့မတည့်သည့်ကိစ္စအိမ်တော်မှစစ်သားများနှင့်ထောက်လန်းရေးများမတည့်သည့်ကိစ္စစသည်များဖြင့်ရှုပ်ထွေးနေတတ်သည်တန်ယုံအေကေဟာတို့ခရီးရောက်မဆိုင်မှာပင်ဦးအေးနေဝင်းသမတ်ခင်ဆနာဝင်းဤခင်မွန်ဦးအေးစော်ဝင်းကလှေကားမှဆင်းလာသောဒေါ်နေနေမြင့်ကိုလှမ်းကြည့်၍မကြာတကြာနှင့်တန်ယုံဝန်ထမ်းများအားခမားတို့တန်ယုံကလူတွေဒီဆောက်ကောင်မကြီးကိုဘာမှအကူအညီလုပ်မပေးကြနဲ့ဟုအမိန်ပေး၍ထွက်သွားရာတန်ယုံဝန်ထမ်းများအတော်ကြောချမ်းသွားကြသည်ဦးအေးနေဝင်ဤကျေရတော့ဒေါ်နေနေမြင့်သည်ပိုင်ရှင်မရှိသောစိတ်မကြီးပမာတန်ယုံဧကရာ၌မိဖို့ချောင်းထဲတွင်တမီးတော်ရှိနေသဖြင့်ဝင်၍မရဧကန်းဆောင်တွင်လည်းဖဲရိုက်ဖော်များရှိနေ၍ထိုင်မရဖြစ်ကစစ်တပ်မှုအိမ်ပြေးလိုက်စာကြီးတိုက်ပြေးလိုက်တောင်ပြေးမြောက်ပြေးဘဝဖြင့်လူအခွင့်အရေးဆုံးရှုံးခဲ့ရသည်ဦးနေဝင်ဤပြင်စမမြောက်ဇနီးဒေါ်နေနေမြင့်ကို1942ခုနှစ်ဒီဇင်ဘာလ8ရက်နေ့တွင်ရန်ကုန်မြို့ကမာရွတ်မြို့နယ်ဒုက္ခလန်းနေအဖဦးလာဖေအမိဒေါ်ရင်မြင့်တို့မှဖွားမြင်ခဲ့သည်ဒေါ်ရင်အလွတ်ပညာသင်ကျောင်းတွင်1945ခုနှစ်မှစတင်ပညာသင်ကြားခဲ့သည်1949ခုနှစ်တွင်ကမာရွတ်ကျောင်းမူလာရန်ကျောင်း1951တွင်ကျားအင်္ဂလိပ်အထက်တန်းကျောင်းတို့တွင်ပညာဆက်လက်သင်ကြားခဲ့ပြီး1956ခုနှစ်၌တက္ကသိုလ်ဝန်ထမ်းဆောင်မီးဝဲအောင်မြင်ခဲ့သည်1956-59ပညာသင်နှစ်တွင်ရန်ကုန်တက္ကသိုလ်နှင့်ပေါင်းစည်းထားသည့်တီတန်ကောလိပ်သို့တက်ရောက်ခဲ့သည်တီတန်ကောလိပ်မှဥပစာပထမနှင့်အောင်မြင်ပြီးရန်ကုန်တက္ကသိုလ်သို့ဆက်လက်တက်ရောက်ခဲ့ရာ1962ခုနှစ်တွင်အနောက်တိုင်းသမိုင်းတက်တနိကဗေဒနှင့်နိုင်ငံရေးသိပ္ပံဘာသာရပ်များဖြင့်ဝိဇ္ဇာဝယ်ရရှိခဲ့သည်ရန်ကုန်တက္ကသိုလ်မှဝိဇ္ဇာဝယ်ရရှိပြီးနောက်1962ခုနှစ်တွင်အနောက်တိုင်းသမိုင်းနှင့်နိုင်ငံရေးသိပ္ပံဌာနတွင်နီးပြအဖြစ်စတင်အမှုထမ်းခဲ့သည်ထို့နောက်ရန်ကုန်တက္ကသိုလ်တောင်ကြီးကောလိပ်တို့တွင်နီးပြလက်ထောက်ကတိကကတိကအဖြစ်အစဉ်စဉ်တာဝန်ထမ်းဆောင်ခဲ့သည်သူမ၏ဆရာမှာတမိုင်းပါမောက္ခဦးတင်အောင်နောက်နိုင်ငံခြားဒုဝန်ကြီး1918-1994ဖြစ်ပါသည်ထို့နောက်1983ခုနှစ်ဧပြီလ4ရက်နေ့တွင်ဦးနေဝင်းနှင့်လက်ထပ်ခဲ့သည်ထိုနှစ်မှာပင်မဟာဝိဇ္ဇာတန်းဆက်လက်တက်ရောက်ခဲ့ပြီးမြမလွတ်လပ်ရေးဂျိုးပန်းမှုတမိုင်း1885-1895ခေါင်းစဉ်ဖြင့်မဟာဝိဇ္ဇာပွဲချမ်းကိုတင်သွင်းခဲ့ရာ1985ခုနှစ်တွင်မဟာဝိဇ္ဇာသမိုင်းပွဲကိုရရှိခဲ့သည်
ထို့နောက်1998ခုနှစ်တွင်ရန်ကုန်တက္ကသိုလ်သမိုင်းဌာနသုတေသနညွှန်ကြားရေးမှူး1997တွင်တက္ကသိုလ်များသမိုင်းသုတေသနဌာနညွှန်ကြားရေးမှူးအဖြစ်တာဝန်ထမ်းဆောင်ခဲ့သည်1999တွင်တက္ကသိုလ်များသမိုင်းသုတေသနဦးစီးဌာနသို့အစဉ်မြင့်ခဲ့၍ညွှန်ကြားရေးမှူးချုပ်ဖြစ်လာခဲ့သည်မြမသမိုင်းအဖွဲ့အချိန်ပြည့်အဖွဲ့ဝင်ဖြစ်2000မှ2008ခုနှစ်အထိတာဝန်ထမ်းဆောင်၍အငြိမ်းစားယူခဲ့သည်ဘုံမူကြီးခင်ညော့သည်တက်မတော်ထောက်လိုက်ရင်ညကြီးမှုဖြစ်နေတော့လဲမိသည့်ဩဇာအာဏာပါဝါများမရှိပဲကြားလဲကြောက်ရကြားချေလဲကြောက်ရဆိုသလိုသမီးတော်လဲကြောက်ရဥနေဝင်လဲကြောက်ရဥနေဝင်ဤထမင်းချက်အရာခံဘိုးရာကျူးကိုလဲကြောက်နေရသူဖြစ်သည်ထို့ကြောင့်သူလက်အောက်ငယ်သားအများကအလကားပါကွာဆို၍ကြွေရအတင်းတုတ်ခံခဲ့ရသည်အမှန်တကယ်ပင်ဘုခင်ညော့သည်ဥနေဝင်ဤသမီးတော်ခင်ဆန္ဒဝင်အားအလွန်ကြောက်ရပုံကိုအဝေးရောက်တန်တမာတို့ရေးသားသောပြည်သူတက်မတော်တန်ရှင်ရင်နှင့်အာနာအလွဲသုံးစားသူများ၏အတွင်ရေးအဖြစ်မှန်များစာအုပ်စာမျက်နှာ49၌အောက်ပါအတိုင်းရေးသားဖော်ပြထားသည်1986ခုနှစ်ကလန်ဒန်မြို့နှင့်ဝါရှင်တန်မြို့များရှိမြန်မာစစ်တပ်ရုံးနှယုံတွင်ရုံးအုပ်ရာထူးနှစ်နေရာလက်လက်စဉ်အသက်45နှစ်အောက်ဒုအရာခံဘိုးများကိုစစ်ရုံးမှစာမေးပွဲဆစ်ခဲ့ရာဒုအရာခံဘိုးဆိုးအောင်ကပထမဒုအရာခံဘိုးဆိုးမြင့်ကဒုတိယအသီးသီးရရှိခဲ့၍ဘိုးဆိုးအောင်အားအမေရိကန်ပြည်ထောင်စုသို့၎င်းဒုတိယရသောဘိုးဆိုးမြင့်အားပြည်ထောင်နိုင်ငံသို့၎င်းအသီးသီးနေရာချထားပြီးဖြစ်ခဲ့သည်ဘိုးဆိုးအောင်၏ဇနီးဒေါ်နွန်နေအောင်သည်အမတ်နှင့်စစ်စေးယုံမှသူနာပြုဆရာမဖြစ်၍၎င်းစေးယုံမှမိရက်နှင့်တာဖွားဆရာဝန်ဘိုးမူးဒေါက်တာခင်ဆန္ဒဝင်းလောက်တွင်တာဝန်ထမ်းဆောင်ရသဖြင့်ဘိုးဆိုးအောင်အားလည်းဒေါက်တာခင်ဆန္ဒဝင်းကတည်ကျွမ်းလျက်ရှိနေသည်တနေ့တွင်ဦးနေဝင်နှင့်သမီးများငပလီမအပြန်တွင်ဘိုးဆိုးအောင်တို့ဘွဲကလုံးကျွေးတာဝန်ရမင်္ဂလာတုံဒီစိတ်တွင်တာဝန်ကြခဲ့သည်သူအခါဦးနေဝင်းနှင့်ဆန္ဒဝင်းနောက်မှကိုရန်တော်တမူထီတော်မူကြီးဘုံမူကြီးခင်ညွန့်လည်းအနီးကလိုက်ပါလာရသည်လေးစိတ်အကန့်အဝင်လန်းတွင်ဒေါက်တာခင်ဆန္ဒဝင်းကဘိုးဆိုးအောင်အားတွေ့မြင်သွားပြီးကိုဆိုးအောင်တို့လန်ဒန်ဘယ်တော့သွားမလဲဟုအော်၍နှုတ်ဆက်သွားခဲ့သည်သူစကားကိုထီတော်မူဘုံမူကြီးခင်ညွန့်ကကြားသွားရာနောက်တနေ့တွင်ဘိုးဆိုးအောင်အား၎င်းကခမရဝါရှင်တန်မဟုတ်တော့ဘူးလန်ဒန်ပဲသွားတော့ဒေါ်စနာဝင်းတို့လန်ဒန်ရောက်လို့ခမားတို့ကိုမတွေ့ရင်ကျုပ်အလုပ်ပြုတ်လိမ့်မယ်ဟုပြောပြီးပြောင်းရွှေ့အမိန့်ကိုပြန်ပြင်လိုက်လေသည်ဘိုးဆိုးအောင်ကကျွန်တော်အားကျွန်တော်တို့မိသားစုကျမဝင်ခြင်းတော့ဒေါ်စနာနဲ့တွေ့ပြီးလန်ဒန်ကိုဘယ်တော့သွားမလဲနှုတ်ဆက်ခံရတာပြဿနာပဲဗျာကျွန်တော်တို့ထက်ညံ့တဲ့လူကထိပေါက်သွားတာပေါ့ဗျာအမေရိကန်မှာပတ်စံပိုးစုနိုင်တယ်တိတ်နာတာပဲစစ်တပ်မှာလည်းဘာမှမရှိပါဘူးဗျာဟုကြားလဲကြောက်ရကြားချင်းလဲကြောက်ရပုံများကိုညညပြောဆိုခဲ့ဖူးပါသည်ဟု၍ရေးသားထားလေသည်ဦးနေဝင်းမင်းမွနေသည့်တပါတီအာနာရှင်စနစ်အောက်တွင်ဘုခင်ညွန့်ကဲ့သို့မျက်နှလိုမျက်နှရလှုပ်တတ်သောအရာရှိဆိုများကြောင့်တဝူးချင်းတယောက်ချင်းနင်းနာဆုံးရှုံးမှုများသာမကအဖွဲအစီလုပ်ငန်းဌာနမှအစတတိုင်းတပြည်လုံးဆုံးရှုံးနင်းနာမှုများအများအများရှိခဲ့သည်တာရကအဖြစ်ဦးနေဝင်းကဗဟုသုတေသနအသိကြီးဆိုတာရှိတော့မဲလားဟုပြောယုံဖြင့်ဝန်ကြီးဗိုလ်မှူးကြီးမောင်ချိုကနောက်တနေ့တွင်အသိကြီးအားဖြတ်သိမ်းလိုက်ပြီးဖြစ်သည်ထို့အတူတမိုင်းခေါလိတ်ကိုဦးနေဝင်းတွားရောက်လေ့လာရင်းလမ်းတစ်ဖက်တွင်ရှိသောဆက်ယုံကိုဒီဆောင်းုံကြီးကဗာလဲကွာဟုမေးလိုက်ယုံဖြင့်အဆိုပါအဆောင်းုံကိုအစ်စ်မွမ်းမံပြီးစားအစ်စ်များတက်ဆင်လဲပတ်ရန်တာဆုနေသောဝန်ကြီးချုပ်မမောင်ခါကဘာရွေချက်ဖြင့်မေးမြန်းသည်ကိုပင်ပြန်မမေးရတော့ပဲလုပ်ငန်းကိုချက်ချင်းရပ်ပစ်လိုက်တော့သည်ဤဒီမှာအာနာရှင်စနစ်ဟု၍ညှိနှိုင်းခြင်းဆွေးနွေးခြင်းအပြန်အလှန်အခြေတင်ပြောဆိုခြင်းနှင့်အများသဘောတူညီမှုဖြင့်ဆုံးဖြတ်လုပ်ကိုင်ခြင်းဆိုသည့်ဒီမိုကရေစီအလေးချက်များအပေမှလည်းရှိနိုင်ပါတော့မည်နီ။ဟေးရေဘူးပေါက်တာမပေါက်တာနားမလဲဘူးရေပါတာပဲမြင်ရင်လည်းဟူသောဆေးရနာရှင်စုံများ၏တလန်သွားလွဲမသည့်အယူအဆမှန်မာနာများကြောင့်ဆိုးဆိုးပေပေတို့တိုင်းပြည်ဘဝ၌အမောင်တုတွေ၌သက်ဆိုးရှည်ခဲ့ရခြင်းဖြစ်ပါသည်။အမှန်စင်စစ်ဘုခင်ညွန့်သည်မြမတက်မတော်တွင်လာမစီပဲမွေးဖွားလာသောကလေးကဲ့သို့စည်ရည်အမြင်တွင်အောက်ကြမ်းမြက်ပါမှကျုံလီနေသည်။စာပေဘဟုသူတားကလည်းမကြက်တကြက်ပေါမုံပေါ်မှဖြစ်နေသည်။1983ခုနှစ်၌တက်မတော်တွင်ခြေလျင်ကြီးတက်နှင့်ထောက်လိုင်းရင်တက်များအကြီးအကျယ်ခွဲပြဲခဲ့ကြသည်။ဒုတိယဘုချုပ်ကြီးထုံးရီတို့ဦးဆောင်သည့်ခြေလျင်ကြီးတက်မှအသာရခဲ့တော်လဲချောင်းထိုးခံရသည်။စစ်ထောက်လိုင်းရင်မှဘုံမှုချုပ်တင်ဦးမြမန်ကြီးတို့အဖွဲ့သားများအားလုံးထောင်ကျသူကြအလုပ်ပြုတ်သူပြုတ်ခဲ့ရသည်။ထောက်လိုင်းရေးကြောင်းမှနှီးပြစရာနှင့်ထမင်းချက်များပင်ချမ်းသာမပေး။ထောက်လိုင်းရေးဟုသည်မကျူပင်ခုတ်ကျူငုတ်ပင်မကြံအောင်နှိမ်နှင်းခံခဲ့ရသည်။ထိုအချိန်တွင်ခြေလျင်တက်တာလည်းမဟုတ်
Thao lai yi le ma mi do. Sit da duin lu byo lu nyan da phit ywe. Ti daw mo phana daw dai. Eng chi khaw sei we ei swe. La phe yi phyo. A paw sa. Sa ti kai sa ya mya twin da jwan chin di. Ko ye ya shi a lo wit ya mya go da than ywe khe bu do. Dutiya bo mu ji khin nyon a. Bo chou tin swe ne. Bo chou ji tu ya jaw tin do yi thaw khan cha phin. A phe ji u ne win ga. Sit thao lai yi nyun cha yi mu ya ru go ya ya yo yo pe lai di. Thao thao maw maw sit da u pri yo shi do. Bo mu chou tin u go mu. Tu yi ne ya ne. Tu anna go lu ram yi hu chong ji ke ga. Thao dan sa li ne ti cha yan a main thok ke to u ne win ne phin. Tamro thao lai yi nyun cha yi mu ni ya go. Do dan lu go pe yan ma sin sa be. Chong ji sai cha yi. Khai ya lo sai ya twa mi la ma sai ta li go pe ke di ma ma san la be. Thao lai yi ma bo ji ong jo min do yi. Ma ho min do nai ngan do lo cha mu go tui lan ni do. Ka kwe yi hun ji ne. Du ti ya hun ji chou bu chou tu ya jo ten ga le. Tu sit tai mu bwa ga be. Tu tui min ke bu do sit tai mu. Bo mu chou tin sui yi. Ko ye ya shi. Ti ti nyan nyan. Meng ka li lu ting ting mu mui. Lu ji miya shi nai lu li di ma shi ao. Pai ngang chao pi lo sang pi da do. Ping ka li da don don ni bo ji ke nyo a ta bo cha ni ke di ma. A man bin pi pa di. Bo ke nyo di. Dai ka ye ye che ni. Thao lai ye ye tui lu nai. Ka ba ni miya ma ka li za ya la ong tam ya tu mo do le. U ni wien po. Ka ya lo si ya toa. Tha ya ni. Tu a a miya na yu di bi. Malang won du hu yu yung ji do jang da li. A shi mui ni jen ji. Ta khen pong ji jong da bi do mu pien. U ni wien ga ni ya bi ke di. To jang miya jang le. Ya khen si tang lai yi nyo jai mu miya ke du mo ho pe. Bo khen nyo di. Na ngay ya cha nai. U ni wien si di ma si di ga a shi duin. A si ga ni kali ting miya dra ta bi lo ta di. Khao yu khen yu ya do khao kala thang di nai. U ni wien ni tam mi do miya ki dra tai. Nyan na chen zai bong mong li thang ga lai ke ya cha di. Lan nam yu nai. Unewin yi meisui Alexandra Minami. Dutiya miao Elizabeth Bhi Maji yi nyuma wangwe tantu. Ta pa na u toa yao duisong no sa sin. Bokhi nyon di. Asuwa kakala thai ngali bori. Tauta kinsana win him yana chen zai. Dujin sain thai yi toa cha di gu. Biba na ngandou sa ne zim yan nai. Tadin da vong apie dui mi la ya be di. Toto, lupowa gansa da di san jie lon la be di. Unewin yi tiro mu pana do dai goyan do damugli di. ทางกุยาชิซาชิคุเนชิเลลงดิโมคราซีอีโรวงจีတွင်တံပြန်အပြားမောင်းပေါင်းစုံလုပ်ပြကအဖေကြီးဦးနေဝင်းဤယုံကြည်မှုကိုထက်ဆင့်ရရှိခဲ့ပြန်လေသည်ဤသို့ဖြင့်ဒီမိုကရေစီတော်လှန်ရေးကြီးအားလက်နက်အားကိုဖြင့်စီစီညံ့ညံ့ချိန်မုံကတက်လာတော့နာဝဒခေတ်တွင်လည်းအတွင်းရေးမှုတွေရာတို့ဖြင့်သူ့ဘဝသည်ဂရိဘာဖက်နက်စီရွှေတီဆောင်ပမာရွှေရောင်တောက်ပလာခဲ့ပြန်လေသည်အခန်း 5 ရှင်လေးလုံးဒီမိုကရေစီအရေးတော်ပုံကာလ၌အပြည့်အမောင်းလုပ်ခဲ့ပုံမြန်မာတိုင်း၌ရှေ့ရက်ရှက်လရှက်ဆက်ရှက်ခုနှစ်ရှင်လေးလုံးအရေးတော်မှုကြီးနှင့်လူထုဤဒီမိုကရေစီတိုက်ပွဲကိုခြံလှမ်းမေးပြောက်ပြည့်ပြည့်မရနိုင်ပေမြန်မာ့ခေနိုင်ငံရေးနှင့်ဒီမိုကရေစီပြည့်ပြည့်ပြောင်းလဲရေးတို့၏အခြေခံအုတ်မြစ်သည်ရှင်လေးလုံးအရေးတော်ပုံကြီးပင်ဖြစ်သည်1983ခုနှစ်ရှင်လေးလုံးလူထုအုံကြွမှုကြီ
ောင်းမကြံပြည်သူလူထုကြီးတရက်လုံးတက်ကြွစွာဖြင့်မဆလာတပါတီအာဏာရှင်စနစ်ဆိုကြီးရိုက်ချိုးတွန်းလှန်ခဲ့သည့်အရေးတော်ပုံကြီးဖြစ်ပါသည်အရေးတော်ပုံကြီး၏အစ1988ခုနှစ်မတ်လ12ရက်နေ့ညာ8နာရီအချိန်ခန့်တွင်အင်းစိန်မြို့နယ်အနောက်ကျောက်ကုန်းဘူတာရုံအနီးစန္ဒာဝင်းလပိတ်ဆိုင်တွင်ရန်ကုန်စစ်မှုတပ်ကသူဒုတိယနှင့်ចောင်းသားများဖြစ်ကြသောဝင်းမြင့်နှစ်ထိုးကြီးအမီတူဝင်းမြင့်ပလဲနှင့်ကျော်ဆန်းဝင်းတို့သည်အဆိုတော်ဆိုင်းတီဆိုင်၏တချင်းခွေဖွင့်ရန်ပြောကြားရာဆိုင်တွင်ရံမှုနေသောရက်ွက်လူငယ်စောစောခေါ်ညီညီလွင်နှင့်အချင်းများခဲ့ကြသည်ထို့နောက်ညီညီလွင်ကထိုင်ကုန်းတစ်လုံးကိုကောက်ကင်ကဝင်းမြင့်ပလဲဤခေါင်းကိုရိုက်ချလိုက်သည်ရိုက်ပွဲမှာမကြလိုက်ချေရုတ်ရုတ်တဲဖြစ်ွားကဝင်းမြင့်နှင့်ကျော်ဆန်းဝင်းတို့ကိုနီးရစည်းကမ်းသို့ခေါ်သွားကြသည်ရင်းတို့ဖြစ်ွားခဲ့သောဖြစ်ပျက်ကိုចောင်းသားများကအနီးဆုံးအင်းစိန်ရဲစခန်းသို့အကြောင်းကြားတိုင်ချက်ဖွင့်ခဲ့သည်အသေးစိတ်ရဲမတန်းယူပြီးနောက်အချင်းဖြစ်ွားခဲ့သည့်လပိတ်ဆိုင်သို့ရဲများတွားရောက်၍စစော်နှင့်တရခန်၅ဦးကိုဖမ်းဆီး၍ပြည်မှုဆိုင်ရာဥပဒေပုံမှ35မြင်းဆောင်တစ်တစ်လေးအရအမှုဖွင့်ခဲ့သည်ဒဏ်ရာရရှိခဲ့သောဝင်းမြင့်မှာခေါင်းတွင်ပတ်တီးအဖွဲသားဖြင့်ကျောင်းတော်သို့ပြန်သွားခဲ့သည်သို့သောထိုကိစ္စမှာထိုများနှင့်ပြီးမသွားခဲ့ပြီးကျောင်းသားဝင်းမြင့်ကိုရိုက်သူမှာရက်ွက်ကောင်စီဥက္ကဋ္ဌဤသားဖြစ်နေသောကြောင့်ရဲကတရားခံများကိုမတ်လ12ရက်နေ့နေ့လယ်ပိုင်းကပင်ပြန်လွှတ်ပေးလိုက်သည်
ရက်ကွက်ပြည်သူ့ကောင်စီဥက္ကဋ္ဌဆိုဒီမှာဘူနေဝင်းဤတပါတီအာဏာရှင်စနစ်တွင်နိုင်ငံတော်အုပ်ချုပ်ရေးရန်နေရာကိုလက်ပတ်စေသောရက်ကွက်ဆိုင်ရာအခြေခံအမတီတောက်တိုင်များပင်ဖြစ်မည်မဟုတ်ပါလော။အဆိုပါသတင်းကိုမတ်လ13ရက်တနင်္ဂနွေနေ့နံနက်တွင်စစ်မှုတပ်ကတို့ကြောင့်သားများကြားသိရသောအခါခံပြင်းဒေါသဖြစ်ခဲ့ကြတော့သည်။ဆိုင်ရှင်မှတဆင့်ရိုက်နှက်သူ၏အမည်ကိုသိရှိခဲ့ရမှကြောင့်သား30ခန်းသည်ပြည်သူ့ကောင်စီရုံးသို့တွားရောက်၍ရိုက်နှက်သူများကိုထုတ်ပေးရန်တောင်းဆိုခဲ့ကြသည်။ကောင်စီဥက္ကဋ္ဌကကျောင်းသားများ၏နင့်နာချက်များကိုနားမထောင်လိုကြောင်းပြောဆိုလိုက်သဖြင့်ကျောင်းသားများကခဲများဖြင့်ရက်ကွက်ကောင်စီရုံးကိုပစ်ပေါက်ကြရာရုံး၏ပြတင်းပေါက်များပြန့်စီသွားသည်အချို့ကျောင်းသားများကရုံးတွင်းသို့ဝင်ရောက်ကဇပွဲကလထိုင်များပြီးတို့များကိုရိုက်ချိုးဖျက်ဆီးခဲ့ကြသည်ထို့နောက်ကျောင်းသားများသည်ကျောင်းသို့ပြန်၍လူစုခဲ့ကြသည်ဤအချိန်တွင်ကျောင်းသားဥယျာဉ်200 300ခန့်လက်ဖေးဆိုင်အနီးလမ်းစုံသို့ခြိတက်ခဲ့ကြသည်လမ်းစုံသို့အရောက်တွင်မမျော်လင့်သောမြင်ကွင်းတရက်ကစောင့်ကြိုလျက်ရှိသည်မိသက်ပိုင်းအသိပြင်ထားသောမိသက်ရဲများနှင့်ဒိုင်းများနံပါတ်တုံများရိုင်ဖယ်တနတ်များကန်ဆောင်ထားသောလုံဒိန်900ခန်းကစောင့်နေကြသည်အရေးခင်းကိုတပ်ဆိုင်ရာတာဝန်ရှိသူများကအေးချမ်းစွာညှိနှိုင်းဖြည့်ရှင်းနိုင်ပါလျက်နှင့်ထက်ကနေဆိုလျင်လက်နက်အားကိုဖြင့်သာအတင်းအဓမ္မဖြည့်ရှင်းလိုကြသည့်အာဏာပိုင်တို့၏လုပ်ရက်ကိုကျောင်းသားတို့ကတွေ့မြင်လိုက်ရသောကြောင့်ရန်ပုံမိကြတဲ့ကဲ့သို့ဒေါသပောက်ွက်ကြရတော့သည်လုံးလေးများရှိရသောခဲများပြပောက်ကြပြီးမကြမီပါပင်ရုတ်တရက်ဆိုသလိုမောင်းပြန့်တနတ်တန်များဇက်တိုက်ထွက်ပေါ်လာတော့သည်ကျောင်းသားအများပြတနတ်ကြီးထိမှန်ကအလဲလဲအပြူပြူဖြစ်ပွားခဲ့ရသည်လမ်းမပေါ်တွင်မြင်မကောင်းရှုမကောင်းသွေးချောင်းစီးလျက်ရှိသည်သူရဲ့လူလူနှင့်အသက်23နှစ်သာရှိသေးသောစမ္မုဒကတုကျောင်းသားမောင်ဖုံးမော်အားသူ့တငယ်ချင်းများကကျောင်းဆောင်သို့တည်ယူခဲ့ကြသည်အဆောင်ရောက်ပြီးခဏကြာတွင်မောင်ဖုံးမော်သည်ပြင်ပဒဏ်ရာ23ချက်ကြည်ဝင်တရား၃ချက်ဖြင့်သူ့ဆရာဤလက်ပေါ်၌ပင်အသက်ပြောက်သွားခဲ့ရလေသည်။ထိုနေ့ကမတ်လ၃ရက်နေ့ပင်တည်။နောက်တွင်ကိုဖုံးမော်ကြာဆုံးသောနေ့ကိုမြန်မာနိုင်ငံလူ့အခွင့်အရေးနေ့ဖြင့်သတ်မှတ်ကာကျင်းပလာခဲ့ကြသည်။အငိမ့်စာရန်ကုန်တက္ကသိုလ်ပါမောက္ခတီတီပြန်ချီဒေါက်တာတာလာကသူ၏ကျွန်တော်မှတ်မိသမျှစာအုပ်၌လဲ။စေစိုးရလက်ထက်တွင်ထက်ကနေဆိုလျင်တနတ်နဲ့ဖြင့်ထက်ကနေဆိုတနတ်ကိုပဲသုံးကြတာကိုကဘာပေါ်တွင်ရှင်ရှိသောနိုင်ငံများတွင်စန္ဒပြ၍အခြေအနေမငြိမ်မသက်ဖြစ်သောအခါလက်ကင်တို့ကိုသုံးခြင်းမျက်ရည်ပုံသုံးခြင်းများကိုမြမအစိုးရသည်လုံးဝစဉ်းစားပုံမရပါဖုံးမော်တည်ပြီးကမှစစ်သားကအလောင်းကိုရန်ကုန်စေယုံကြီးသို့တင်ဆောင်ကတာဝန်ကျဆရာဝန်မအားဖုံးမော်၏တန်ရာမှချွန်ထက်သောဝတ္ထုကရိယာဖြင့်ထိုးသည့်တန်ရာဖြစ်သည်ဟုမှတ်ချက်ရေးရန်တောင်းဆိုပါတဲ့ဆရာဝန်မကကျမဆရာဝန်ပညာကိုခုနှစ်တက်တိုင်သင်ပြီး၍တိုင်းပြည်ကိုပြုခဲ့သောဂတိခံဝန်ကိုမချိုးဖောက်လိုပါဟုပြန်ဖြေလိုက်ပါတဲ့တချို့သောစစ်သားများကဖုံးမော်အားတနက်နေ့ပြစ်သောနေရာတွင်အချင်းဖြစ်ပြီးနောက်တနေ့၌ကြီးစံအခွန်များကိုတွားရောက်ရှာဖွေပြီးကောက်ယူသိမ်းဆီးသွားကြသည်မောင်ဖုံးမော်ကိုတက်တဲ့ပြစ်တုံးကပြစ်ပြီးထိမှန်လို့မောင်ဖုံးမော်တည်သွားတော့တနက်နေ့ပြစ်တာမဟုတ်ပါဘူးဟုလီစဲလိုကြသည်ရန်ကုန်စစ်မှုတပ်ကတို့ကျောင်းသားတို့ကတင်ပြသောတောင်းဆိုချက်များတွင်မောင်ဖုံးမော်ကွယ်လွန်ရသည့်အကြောင်းမှန်ကိုဝန်ခံမှုကအဓိကဖြစ်သည်ဟု၍ရေးသားဖော်ပြထားပါသည်တနတ်တန်ရာရထားသောចောင်းသား6ယောက်အားလက်ထိတ်ခတ်ကလှိုင်မျိုးနယ်ရဲစခန်းသို့ခေါ်သွားသည်လေဦးမှတတိလင်းနေသည်သူတို့ကံကြမ္မာမြေတို့ရှိသည်ကိုမသိရတော့လဲစရုပ်ထားနှင့်ဓာတ်ရုပ်အင်ဂျင်နီယာចောင်းသားစိုးနိုင်နှင့်မြေဦးတို့မှရက်များမကြာမီစေယုံ၌ပင်သိဆုံးခဲ့ရသည်စိုးနိုင်၏အသေးသေးသို့ကြည်စံဝင်၍မြေဦး၏ဝမ်းပိုက်တွင်တစ်ချက်စည်းရင်တွင်တစ်ချက်ကြည်ထိမှန်ခဲ့သည်အနာပိုင်တို့ကသူတို့အားခွဲစိတ်ကုသပေးပြီးဆရာဝန်များကိုတားမြစ်ခြင်းမရှိခဲ့ပါကအသက်ရှင်ကောင်းရှင်နိုင်ပေးလိမ့်မည်ဤသို့ဖြင့်ကိုစိုးနိုင်သည်ကြည်တင့်တန်ရာကိုနှစ်ချိန်ခွဲစိတ်ခံရကဧပြီလ5ရက်နေ့တွင်တည်ဆုံသွားခဲ့ရသည်ရက်ဆက်ကြံကြုံမှုမှရင်းနှင်းစရာပင်ပထမဆုံးတည်ဆုံခဲ့ရသောမောင်ဖုံးမော်သည်မဆာလာပါတီ၏လမ်းစဉ်လူငယ်ခေါင်းဆောင်တအုပ်ဖြစ်ပြီးစမှုတက္ကသိုလ်ချက်ချင်းဤအသင်းခေါင်းဆောင်တအုပ်လည်းဖြစ်သည်ထို့အပြင်ဓာတ်ရုပ်အင်ဂျင်နီယာပညာသင်နှင့်တွင်ထူးချွန်သောကျောင်းသားတအုပ်လည်းဖြစ်ခဲ့သည်ထိုဖြစ်ရပ်နှင့်တဆက်တည်းဖြစ်ပွားခဲ့သောဖြစ်ရပ်တစ်ခုမှာလက်ဖေးဆိုင်ဤပြည်သူဆိုင်မိလောက်မှုဖြစ်ပွားခဲ့သည်ရက်ကွက်လူကြီးများနှင့်တမဝါယမလူကြီးများကကျောင်းသားများမိရှို့သည်ဟုဆွဆွဲပြီးအရက်သားများကတော့စိုင်းတာဝန်ခံများကမိရှို့ခြင်းဖြစ်သည်ဟုပြောဆိုခဲ့ကြသည်ပြဿနာရှုပ်ထွေးနေသည်ကိုအခွင့်အောင်းယူ၍ဝေစရင်နှင့်ကုန်ပစ္စည်းစရင်မှတ်တမ်းစာအုပ်များကိုမိချို့ဖျောက်ဖျက်ခြင်းသာဖြစ်ပါသည်ဘုံမှုကျောင်းအောင်ဒီအိတ်ဖွင့်ပေးစာ၌လဲတမဝါယမဆိုင်မိချို့တာကျောင်းသားတွေမဟုတ်ပါတ
ตมาวายมาเสียงไปขันนี้ลูกเสียงด้วยกว่านี้ราโก้เพียวเพียวเชนลูกจังโดเปียนลูกเจนี่เนี่ยตู้รู้ผาตาชูเกล้าบาหูเย่เย่ตาพอเปียตาดีโทนี่ยารีขันเปียนโดตาท่านนี่จ้าโตเชิงกงสมุทรกระโดดจังนามยาดีจังสมยานายสีเวจามิงกาเอเชียคนเอเชียป่าจังสูเชิงกงจังสูเกจ้าดีกาจีจังไม่ไปเย่กาเกย์จังป้าวงเจนลงเจนี่ชาตาโตเชียงมีโก้เอเมียโยตินไปเย่กาเงยจังสูเชียงมีโก้เอเมียส่งพี่ชิมไปไหนดี ดาวุชิดูเจ้าเนี่ยด้วยสองลูปีพี่ชิมมาเป็นไหนมากะดาวุชิดูมีจ้าวันนี้ดูมาลายเจ้าเย่ทูปีทูนี่มองเล่นหน้าไอ้แค่ด้วยแต่สายอาณาบ้านมีแทนทำไมไปบุกเข้าไปมาดีกาจีสตงยาตงลาเชื่อใจเชนีพี่เย่กูแต่ถึงสายเรนไหนอาแม่ได้ยินดาวพบยาเย่กาเกย์จะส่งตัวโตเจ้านามยากูกูได้แต่จูเกินพี่เย่กาเงยอพี่แม่โตได้ส่งตัวเจ้านามยาอาวันนี้เจ้ามาแทนจีเบย์เย่ กาจีเมียอยู่บ่มีจีเปียตัวดูกูเอเยอยู่เปียงาเจ้านามยาลูลาเจ้ากูเตรียมเอาไว้สิเตรียมมาดาวอยู่สาวยาเปียงาในไงแค่อยู่เจ้าปมอุปยันแทนต่อเจ้านามยากะมังพ่อหมออาในไงนอนซาบนาแค่นาเพียงคงอยู่แต่จูเปียงที่ต้องสู้แก่จ่าดีอามากันจังตาสตองกะเจริญต่อตัวต่อเอาไว้เพื่อสิไลปีไม่มีโดนในเพียงอพี่แม่บอกเธออีกด้วยอาตาเป็นเสด็จยังเป็นเส้นทางจังตียาดี ปัญญาอีวุ่นจีธนามาจุดเดียววุ่นจีเต้าดามังดีดีสมุทรกระโดดตัวหน้าเรื่องเจียวชิลาบีเจ้าหน้ามีอีต้องสูเจ้าอาลงกูไปชาไรดีแต่เขายังไม่ได้มีกลิ่นมาเป็นเจ้าหน้าจะสูดีพงหมอตีสงเกตตอนนี้ในเป็นหลังตู้ปังกุยมีชากาคงพิวเกจ่าอีอาชูมาแล้วมาบอกเรื่องจุดเดียวเป็นกุยชีเรื่องอุจางกุยเย่เพียงแค่ตะเพียงมุกูแค่เพียงกาเชียวชาเกจ่าดีแต่ก็ตัวประวังด้วยนายเลยสู้ยาอีลูกยากูเชียวชาจุยจ่อสนับยากเกจ่าดี ทางกูอยากเสียใจกูเนี่ยไม่ใช่ลักษณะยันนี่อิงการนี่ด้วยลงเรียนเนี่ยเสียดายชาวยาแค่ดีมองเลยตรงไหนสังหารไม่ได้ด้วยสมุทรกระตุ้นเวียนเวียนตัวอดีตมวยเอาลาจ่าบีสิกามยาบอกมาคงเส้นลาดอลงเรียนมีดีนับไปตรงยาเวงกาเจ้าหน้าอุศิโตยาดันปีวีพิจารณาจ่าดีเจ้าหน้ามีอาบีดีแต่เพียงเพียงแค่ยันเนี่ยพันสิจิงคันเกียดียาวันด้วยยามาแต่มาสมุทรกระตุ้นเข็มเพียบวามุตเดงกูทบียนจะยากเกอี เข็มพิบวามุเนปตะยุยจังทำยาอปอตุอพิลงลงปงชาลายดีแม้จะสะชาวยันนี่ด้วยจังทำยาตะเพียเชยใช้ในขยะเชยแฟนซีขยะมุตะเรนดีจังกุมโยชิอาชาตะกะตัวก็เลยมีตัวเลยมีสวาเปียนนันตัวเกดีเซนับยาเวดีตะพีพีสุยาสันจีตัวเองกูเปียงตัวเราอีอาชูตะเพียมันนี่ยากะมีมาแต่มามะฮู้มันแม่ลูกจันตะเรนทบยามูเจ้าจังตาดูอีจอดากูมีเหล่ายาลีเป็นสุดาลูพิบวากยาดี แม้จะสะชาวยันนี่ยังคงจะกระตุ้นเป็นมาประโรมาแต่เสียงยังคงจะกระตุ้นไล่เนี่ยมีตัวผู้เฝ้าอย่างชิดละยาแต่ราผิวนี้ตัวยาวด้วยแต่สู้จู้กุยมีและมาบ่อนายเพียกายุยและนักกู้จีกันสังทาร์ดเสตามยากะเชื่อมาวดันยันนี่ที่กูจุลายาดีจะพูดอีแหลงคาเลนายเพราะเองเกลียสตันนัดเส้นทาร์ดแต่จะกามยาเชียทาร์ดีมาจามีอาจุยอเมงเบิดันจะคู่ทบลาบีนาวไว้ยันดมยาเจนได้มีร้อยเฟียตันนัมยานี่ แต่เขามองสองท่าตัวลงเดียมยากะจังท่าดูอัจฉริยะตัวอัจฉริยะยันหน้าตัวดีนับไปตรงยาอียันหน้ามือเจ้าอายุอัตมยาอัตัยนาจานียาดีตัวยาลูลูพี่นี่ตัวจังท่ามยาอียี่ตัวอัตมยาเงยดันบ่าวอ๋อเห็นนี่ตัวอัตมยาพี่เงยพี่อัตมยาบ่รอท่านี่ไปดีกันบ่าวอยู่ลีกามาเดเซ่กันบ่าวบ่ตัวพี่ได้ยังจูซาจาดีจังท่าจังตุมยามาอัจฉริยะลงเดียมดูอีไปยุยยันหน้าเจนขังเกียรีดีแต่ชูลงเดียมยากะ จังตุมยากูตาเมยุยยันนะคะวิเศษท่าตัวเลวุยยันนามยาและปัญหาอีมยากูอาจจะสั่งช่วยลุยกันจ้าดีจะช่วยกับพี่ล้านนี่ตัวจังตุมยากูเอ็นยากันในตัวมังชากะของกูยี่เดนนี่ยุยไม่ได้มาเชียนยันนะตาพี่จ้าดีลูกตาเปลี่ยมาแต่นายแค่ดอดด้วยกันบ่าวอันนี้พี่เลมาจะเช่าด้วยต้องลงไปเลยจ้าหนี่ตัวจังตุมยาอีเอลามยามาต้องแต่จะทราบยังไงตัวมีมาเก้าอ่างเปลี่ยนเจนี่นี่ตัวดีเจ้าจีกันบ่าวอันนี้ชีจะรับอยู่ดี ทารานี่บอกว่าตัวกูเปียงตัวแกยาเลยดีแม้จะสะชาวยันนี่ยาตะกาวยันด้วยลงเรียนการศึกษาพี่มีที่เนี่ยมาข้อสอบลาตีมาที่ยาต่อเมนคลีตองโกกันบางบอกเรียนไม่ได้ยินชีวิตพี่ทากยาด้วยมีลายยาต่อจังนาตะซูกะอสุบะไม่มีอันนี้ต่อเมนคลีตองโกยังคงพิทุเสียงจีตัวผู้สังเป็นลายจ่าดีเสียงมาตัวนับผู้เสียมาเจ้ากะที่รู้พี่เปียดีมีอาชีพเสียงตัวยังนี่ดีหูสุดดีเมนคลีตัวอุศรีอุศรีมาเดียบผู้เชี่ยนขนาดยาต่อเจ้า
แต่ยังกว่าบีมันยังยากที่ส่งตัวเกียร์ดีหูเปลี่ยนเกียร์ดีมาซาลาสุยากะแม้จะสั่งเช่าเย็นนี้สักคนเดียวนี่ก็เปลี่ยนเกียร์ดีแต่ส่งตัวจะยากดูลงมาไม่ใช่จ้าเพียงเลยยืดทบเย็นจะยากดีอันมันเสียงเสียงเงียบเงียบแต่เดี๋ยวอีทัศน์สุดใจยาจังตัวจังตาสู้สู้บังจะทำจอทิ้งทิ้งขยันบีแต่อยากจะคันที่ส่งเกียร์ดีหูสุดดี ตัวกันลูกจังทำยาใช้เงินแต่เพียงพันสี่เจ็ดขยันแต่เพียงปีตุเดียลงก็มาแค่ไม่ยันหายองจ้าลามีกูยังมีตัวเดียวจ้าแม้จะสักคนเดียวนี้จะทำไปได้หนึ่งเดือนปีตุเดียตุจีอพยพเวอุบามอโอกระทาเพียบ่าวเวนต์ต่อสงสัยก็ไม่เชื่อใจกูพันสี่ปีเกิดดีทุกคนเชื่อดีสันนิยตตรงละทางกูอยากเชื่อใจยันหนึ่งเดือนเชียงกงสมุทรก็ตัวอะไรดีจังน่าจะชวนเนี่ยจู่ก็อันเอาอย่างกว่ามาลุงเอ๋ชูเพียบว่าเกิดต่อยี่เข่งกูสงสัยจะพยายามมีหู แต่เดินทบอย่างเจียงเกดีอสุวากรมเชงโกปีดังสู้สุเชลเลตมรามยามานายเงินดอนายเงินดอกองสีมาทางกูอยากเชื่อเชื่อคนเนี่ยแม้จะสักคนเนี่ยนี่นี่สวยปะไม่จริงยาสะแม่ลิซังอาเมียนซังเชื่อเชื่อเพียงทบอย่างเกียอสุวากรมเชงด้วยกาจีอุบามอปีดูดีอาตุจีอพยเวอุกตาคากุยอุลาเดปีดูอุบลีจูซังอพยเวอพยเวกางเงยเท่าดามเมาเชงปีดูหลงเงี้ยเชื่อเชื่ออพยเว อภัยเวรูปาวินเกจาดีสงสัยกรมเชนดีเชี่ยเข้มยี่เกตุซาเดนปอบเอาเขมุตีสองที่ไก่แต่ยายาชิมุเชนีเฉลิมยากุสงสัยจุยอาศัยคันซากุสักคนในยาลีลาทางกุยาเชื่อเชื่อยันเนียยาวในงานเอากองสีดูเต็มยาอย่างป่าเชดีกรมเชนดีแต่ตีกุสักคนในอู่กุเชื่อเชื่อยาดูวงจีนเฮาอู่เป็นปาวินดีหูสุดีกรมเชนดีเสียหน้าไปมีอาเมลอนซานในดอจาวอภิมังกุพงพีเวรินยากา อาศัยคันซากูพิจูเต็มยาเกจาดีทุนีมาเป็นกูพงหมอสาบนาแค่นาโตน้องสาวเจนการว่าพิวยันทางบ้านมีสาวโตลูดูจิกาเจนโอเดินใจอีอภิเษกด้วยสุวิยาชินิจาดีตัวโตกูพงหมออีโยลังกูอาศัยกาเจนียาเรียวเวมีแต่โจเกบีเพียจังตีลายามาแต่เพียบีลูซูกวยตัวลีรอดีทุนีมาเป็นเจงูจักกตุเป็นมาจังเวด้วยนายพิโลโตสีเวด้วยเจงูจักกตุจังทำยาแต่มากาเพื่อกูเพื่อสีไลโตดี แม้จะสักเชียร์นี่ด้วยทางบ้านมีสาวโตจังทำยาเจ้างูมีเลยสิสุริพิยาตุชิดจ้าบีมีเนี่ยที่ที่มาชิดแล้วล่ะโตแต่แดนจังทำยาเนี่ยผู้บังเกจาดีมาซาลาสุยากาเลยเจ้างูมีตัวยาวชินีบีพีโตแต่มาในสันเนี่ยชาวสักชาวเนี่ยคนนั้นสักคนนู้กูคอยอยู่กาทางบ้านมีสาวโตกันกว่าสันดาบยาตุมีกูอาจจะอาจจะมาเพียแค่เพียวคุยลูซูคุยกันดีด้วยส่วนตัวเต้าจ่าเนี่ยพี่ลูดีมีกันโตทุนนี่ด้วยเอเยี่ยเข้มเพียวคุย เอเยี่ยเข้มเพียวคุยเอเยี่ยเข้มเพียวคุยเยี่ยอีแต่หมูมาผู้มูโจ้ใส่เงินเพียบีกับว่าสาเนเซียนายยังคงอยู่อีตั้งแต่มาหูมีจวนตัวเกดีผู้มูโจ้ใส่เงินกูทางกูอยากนั่งสั่งเลยกูสันวารีลานั่งสักคนในยานนี้ด้วยป้ามอยู่ไหนอาพาอุ้ยเฉยยังมีดอมมาจีดอมมาพามีเกดีปัญญาอีเชงกูเลยแดนเส้นตาติงอยู่แก่บุตรเลยเลยแดนพี่เสียเพียจะวันทั้งสองเกดีหูสุดีทุนเอาทางกูอยากเลยจะนั่งคุยด้วย พม่าลุลัยจะมารอปีเอไอตัววิญญาณยิ่งสมุทรทางเกดีทางกุยาลิซาตงด้วยพม่ากาวีจะมารอปีดีเอไอแต่ยังเตจด้วยยาชีพเพียแทนยาดีทางกุยาลิซังอารีได้เนี่ยไม่ว่าจะมอดีด้านไหนพัสดุอะไรด้วยแต่ยังเชื่อตรงไหนแต่ความมือเพียจะมาอยู่เกดีทางกุยาลิซาชาวด้วยตานากาลีนายแต่ตาทางกุยาลิซาเชื่อด้วยเพียงแต่วันยาชีพเพียลาบีจะเน้นไหนได้ไม่จีอีอปารอมีจะองค์ทันยาเย็น ปีเดียร์ฐานะตัวด้วยพัฒนาเกดีทางกุยาลิซาโกเรปีเดียร์ฐานะตัวด้วยพัฒนายามาจะเวสิวงแดนใจเย็นมูทางกุยางอาเซนัยคาลายาตงเรนใจเคยมูทางกุยางอาเซเจงอาเซเนเรนลากายาเตใจเคยมูทางกุยางอาเซเนงอาเซตงเรนใจเทิงใจเคยเนใจมูทางกุยางอาเซตงอาเซลีเรนเชนตนาการใจเย็นเรนจูใจเย็นมูเนลากายาเตใจเย็นมูทางกุยางอาเซคนเนตนาการลีใจเย็นมู ทางกุยาเช่าเสนีมาชลานในยานนี้ด้วยปูโจจีเนวินกองสังโตตอนแรกก็สิกาอนาติงไปยาเรปาลีมาสุยาอพยพมาพันสีเทงเตยอพยีกุเกยกองสังทางกุยาเช่าเสนีมาทางกุยาเช่าสังอากุเนทีปีเดย์วงจีธานาดิโมกราซีดิแดนราอุโชยเนดิแดนราอพยีสีมียาวงจีธานาลูเวมูจีเจยเนอเมียวดามาปงเดวงจีธานาดิอาเยวงจีธานารูเรนอตุยวงทางกุยาเช่าสังอาเช่าสกุเร นาตาขาดูใจมูทางกุยาเช่าสกุคนเซเรอาชีวันใจผิวหามู
1994年，1994年，南马卡大幕。头脑，巴蒂龙安西斯耶高木地位，西伯巴蒂尼拉干队，巴蒂不和老母上高木地位。他妈外妈王吉塔纳王吉，不上十岁王吉塔纳王吉，毕业一年，达达纳王吉塔纳王吉。唐古雅西斯爹妈，唐古雅西斯谢提，南安诺刚西文。 马萨拉巴蒂对外推推推也没撇，单位就该的。马萨拉三十年代，马萨拉苏雅嘎，你妈比叫我老去，一起跟别人见面呢，这个度娘阿龙背来的。去年你的工作签约，前个月内三那边家度娘个潘西月，一抽干面片，因生不和，真难度考上来呀，长途要多卡，可能是在乌镇上来到，没多卡的西奈，离在在乌镇上内地个最起个亚的，阿那外牛个。 阿秋家么龙老母照，阿秋他物业不约定上给阿姐，李生阿们的大毛伢的开一个，两面被收母亲的照，奶奶一看照阿毛人给阿姐弄照，没得对面对上给阿姐撇照阿张表个，是姑爷困难了，先是些人的对，他连头边个的。头脑，阿苏雅个拍视频到，送上谢谢伊个么亲个，唐姑爷先是些买些奶，提给用对，将他东要打对上边，巧雅那上阿要阿潘开阿个。 第二，李三第二个，十来天天他的户专业给的，从你妈边上面那李三那面那八道，一盘比价个，父母就好昂这个，屋内问题也大被不给的。头三一转，一比拉十的一年转，屋内问题快问命的，俺老丈母奶奶实在难挨到，多快多给的。米拉三一年转，一比比三呀，六年一千大块快个，头一个多，上面那可能是对面那八十的头边接转，面妈这么老的。 但是这片木苗，你在地当苗人，你办木，苗的米苗个，阿他妈进木苗呢，叫他苗个包扎，现在六阿伯一片，一定是看个。六苗族人那个一片苗呢，得开芽转，六大满心一个里阿片，现在这片苗一起嘛，多少钱都赚，这个账户是账八十的。没啦，过年那转，父母就好，忘记个。唐古雅现在是买下阿转皮包个到，一些看呢三零元，一片白色的少，稍微偏起那边的。 米拉三年也岁得差多，该阿苦罗刚来家的也啦，刚生得差多十八三奶。多来一江西阿那等边，那是常年家，而且内地有远有大么个，别是这么个，别是多边。奶奶爷、西伯爷、老母爷、阿龙、张松这么个，家送给张。然后是张武西度娘个，张武秀家爷刚看路张。妹妹那片三人的上西大点边给张。父母就往昂吉拿出看的。 巴蒂奥克达吉个，冬天老美，毛棉的布网织肉老家巴户标个着。奶奶伊他妈老婆干白转，屋奴呢？巴蒂奥克达吉他西边，见路面怪龙皮皮椒，么家米单皮转，三别的拿皮着米皮椒。龙安阿龙露露被变他也着，都看要米一个，他的皮椒破皮他巴的。没啦，那是超人那转，乌幺巴都可以抓开他，屋内问题不的，将我苗都变来幺西拉开边闹。 米拉东在眼里转，张大面呢？这个度面阿龙变来喷了开的。豆豆，张大物业东在也看侬看他，江边在开家的。这个度张为面来，苏亚三姐三月三日面变来出包拉的。人生条嘛变老拉多，张大面个，石头来也石脚也是看面来，年半内在看样木面。头张岁月若把度面片也爱看看样木面呢，也是今在周边住个是谁木面个，变来出包表价个家的。 今家看你也是一转，龙人面个，江都面个，阿他妈今个地的天涯嘞，包出来个的。从那三阿爷呢，十巧一面转，像我这个都白马奶，三大表外面呢是微微面变来包包来个的。从那十块钱一转，三大表外面三大皮包里的片，像我这个都白妈妈，这个都对那弟弟个，所以阿那外面个也是来变的。三大表外呢是内外面。 必然，谁这个都得到水平大的。从那那谁一转，像我庙内张大爷啊，敲堂内，比都庙吧不忘个，当初三那边个家的，当初木庙内，江头看下到张大庙个，江边这块边沿内，买起来一转，这片木庙个就弄个多多啊，也有一片白烟路把些的。阿那些屋内问啊，头那打开到，那样个不咱庙嘞，出不来个的。屋内问伊，说是咱本庙人，阿那他到。 我已经收到王大人庙里，便能出包拉的。像我这个都来年米，你是
อาเจเลยเสียงลูกตัวมียากาเลยจังตัวมียาเนี่ยดูผู้บ่าวใหญ่สนับยากาจ้าดีเจ้าสงสารนักเสด็จในเรื่องปีแรกสิเสด็จก็ตัวเจ้ามาทางบ่าวมียาสาวตัวจังน่ารู้ดีเจ้ากูมีเลยตัวเจ้าตัวมียาเพียงชีเจสนับยากาจ้าดีเจ้ากูมีฮันดาวรีแลนซงเรื่องจังตัวมียากูลงเรื่องมียากาตาสีกาเมียอยู่ปงมียาไรเฟตันมียาเพียงพิฆาตจ้าตัวเจ้าจังตัวมียากาเกมียาจิงกะลี แต่เจ้ามียาเพียงไปแค่ยาดอลีกว่ามียาเพียงไปแค่จ้ายาอธิเกยงพิบากเกตเพียงปีดูชิเซจอนเนี่ยลงเรียนนักเสกันตีทรงเกียดีโทนี่นายอนาวัยนูกาลูซูวินเจโกเชื่อบังเช่าเสียมียามาพิลเลียนจินยาเกย์เจ้ากูมียูนายส่งล้านนักเสดียมาออกูลาสกุยานิทีนี่เช่านายมานั่นเช่านายอดวนอภิมัทวยาอเมงโกทบียงเกย์ดีเสด็จก็ตัวเจเนเน่ตัวเป็นสายยาเสด็จก็ตัวมียามาแต่ในอารมณ์กู ยากันแต่ไม่ใช่ยาเสพติดสองล้านนักเสพติดในเรื่องเจ้านามยาดีแต่ไม่หวังช่วยกงสิจดตัวในยาช่วยเปลี่ยนยีลูซูเวจิมาพิวยาหูต่อไปเป็นตามยาเช็คกูพิสังกาแต่เป็นสังขารพลังหลายดีลูดูมันยังไม่ได้หูยาดีเจ้ากงยูเน่ไม่งาเสกแห่งกวาเวดอปรากฏที่เปลี่ยนหน้าตัวเลยดีปรากฏนายอธิเกยงพิบวามหูยาเจ้าลูกคนนั้นเสียจอแต่หน้าแต่ยาเพียงตีทรงเกียดีมอลมียาเย่เป้จะเวเน่พิมิโอโตเล สุไลลาเดียนี่ด้วยอภิมัทวยาอเมงโกย่าเชนายมานันนาลีนายดูชอบบอไปหลายดีโทรกันแต่ท้าใจนายพี่แจงยุ้ยอภิมโตทว่าลาดูมาทำยาโกเย็นนี้เสด็จกะแต่นำยาเพียงเพียงแค่จ่าดีสงลาตงยามาเช่ายานี่ด้วยแต่นายเงาลงนายเล็บต้องสั่นเลียชีดองวิสกุมยาโกถ้าแม่พี่ได้มีหูดอก็ลาหลามยาทบบอกแกมูจ้ากงเจโนอาซาเมดันจีทว่าลาแกยาสุไลลาคนในยานี่นาย สุไลน่าจะต้องยันในเรื่องมาซาลาบาดีกาเอเยบอยบาดีนีลาแกงโกจึงบ้ามีเพียงเจ้าทบียนจินยาเกดีสุไลลาโกยันในเรื่องเจียงกงปะโกปีเน่มอลมียามิโรเรียนทบียนทาโตยามาทวยาอเมงโกอสุยากาเปียนเลยเยาเต็งปีเกดีเจ้าทุกแกยาโตเจ้านามยาอาโลเจ้าเปียนตะเควเปียนเลยชาวทานในเจ้าจินยาเกดีโตโตสุไลลาสันยันในเรื่องปูดาบาดานีเอสลามบาดาเวมียาลุมโยยีปริปะคาพิบวาเกีย เช่นพี่เนี่ยเจ้าจีมิวเรนเอเยบอกไม่ทบยาไรดีสุบาปริปะคามิโกอสุยากาลูดูอาอายุเลี้ยงจะมีลูกสาวพันธุ์ดีกี่ดีหูเจ้าทำยากาสุเสียเปียสุเกดีสุไลลาเสียในเรนพี่ได้ยินเนี่ยตาตาในวันจีอุเมงกังอาโนทว่าคนพิไลตีอุเมงกังกาไม่ใช่อาจจะเป็นสิ่งแค่ยาตุยาอาเอ็งเซิงทางตัวผู้สาวยาเรนสนับยาตุลิซาเดอเชาวกาบอนายแต่ชูเจ้ากาตีส่งแกมูเรนตู้เรนทำมือสีจะห้องแข่งเกดี อีดูอธิเกยงมียาพิบวานในเซียนด้วยสุไลลาณสัตตงยานในด้วยมาซาลาปาตีอีเยี่ยวนีลากันซาเดนเจมบาเกียอุเนวิงกาไม่กงพิจารเกดีตุอีไม่กงนายอคุเนมาชลาเนสโอลามาพิดูด้วยตุ้ยมีจากเกียเรสุบุมูจินักคูปปาวเควาเรดีสุบุมูด้วยกาปากูพิจารเลสุรอสุบุมูมาปาวเวงเกตุรินเนนักเวกาเมียวทูเป็นกอลบิเกตุอชัวจันนารุสุยานเนปาตีปอมาอายุจีมาชีบุลูพบยาไลดาวาเว ทีดอกะยามานายเงาจะวงลงกะปีดูลูดูเด็กะอเมียสุจิกะอายุจีมาชีดอราลาลูเนสุกะเวไม่ยอมจีดอราลาสุรากูตีโบลูลาเกวาบีทีลูตินหายบัวจ้ะแต่นายเงาลงมาแต่ปาดิสันนิโกเวสละเจนตอมลาปาดิสงสันนิโกเวเปียวมาลาสุเรสันดาขันยูเวจิโกจิมปาจิไลโนจะคาเรอพีทว่าลาเลยเมลูเทมาเรหูยเปียวสุเกดีอุเนวินดีนายเงาโกนั่นเสียชาวเนจอมาซาลาจะปาดิอาณาเชนสันนิเพอสุลาเกยา ปีดูเดียลงกาเนตัมมูมาชีดีกูติชินีดอเลปีดูสนาขันยูเวจิมบายันดังสุนิเกดีโทนาตุยกุยกุราพิจตนากูว่าใส่ยืดเต็มยาเกดีมาชลาเนสโอลามาพิบวาเกดีวันนี้จะเอาเนยคุณีด้วยจะนอมาได้ยังดังมาชีวุลุสุยามาพิบเมตัววัยตัวเพียงเลยแต่นี้มหัศจรรย์จะนอมาเลยดังมาชินีบาร์เลยปีดอจะนอได้ยังไงเลยเสียท้องลาวิโมปาร์ตี้โอกระทายาดูกันนี้นอทว่าคุณปีจาวูดังสุไลบาร์เล อากูเฉยที่ทว่าเมย์ทว่าเมย์เนี่ยจะไงล่ะมันนี่รอบาบูทว่าเมย์จะได้ไม่สวยอภังเต้นด้วยเชฟบอกเชฟไปด้วยพี่พี่เบียวสูบีวันดาเกจารันเนี่ยตัวโจเนี่ยมาทว่าพี่เบสแล้วลงนี่แกว่าเลยอากูที่เฉยมารอตัวอาลุงอะไรตัวบอดูจาร์เลยพี่ตัวบ้าจะนอนเนี่ยดูไล่ทว่าผู้ส่งพี่เข้าไปเลยอีโต้พี่อุเนวินเนี่ยดูมาซาลาปาร์ตี้ดูโอกาสเนี่ยในงานเราตั้มาราอุเซนยูปาร์ตี้ทว่าด้วยทว่าเยี่ยมหูอุเอโกทว่าไปทว่าด้วยทว่าเยี่
ပိုကျော်ကြီးသူရကျော်ထင်နဲ့ ဘဟုအလုံးမှုဆောင်ဦးထွန်းတင်တို့ပါအနားယူတော်မည်ဟုကြေညာခဲ့သည်အရေးပေါ်ညီလာခံ၌စီးပွားရေးပြုပြင်ပြောင်းလဲရေးကိုသာလက်ခံခဲ့ကြပြီးပါတီစုံစနစ်သည်မြန်မာနိုင်ငံနှင့်လုံးဝမသင့်တော်ဘဲတိုင်းပြည်၏ငြိမ်းချမ်းရေးကိုထိခိုက်နိုင်သည်ဟုအကြောင်းပြကပါတီစုံစနစ်ရွေးချယ်မည်ပြည်သူ့ဆန္ဒခံယူပွဲကျင်းပရေးကိုကန့်ကွက်ကြောင်းဦးရဲကိုကအဆိုတင်သွင်းခဲ့သည်ညီလာခံတွင်ဥက္ကဋ္ဌဦ
三大看有外国，没见白眼，大四个的妈嘞！吴胜伦问别的，一都说了，吴内文的，你俩干对，阿分没工对，三大看有外国，比如家务带中间目的，阿们这个谁提个八月没好说的嘛？那边对，三大的给都先那边的。 一么的，那包都包在这地六几户，地都标价的。阿秋哥，屋内文啊，那俺一他妈没好铺，啷个咋他妈被胡说冤？阿秋哥么，屋内文啥地来啦？都来他个都要转别来啦，单片的路苗转么好铺胡说价的。屋内文拿出啥灯来比呢？包括广播的四位人，南米照片交加给到吴胜伦个，马上拉巴的奥克大片，出来那是超越那段最高电票来的。吴胜伦的。 三拉个片约，转发出去转一亩尼亚嘛，空片交拉个，把地奥克塔撇拉亚成撇地。将那一开面，乌丹一开面来，爷爷叔叔特别天天地度过马月月，把地内那眼到一面中到尼亚个准备来多交，比多多一提得来，俺中路多个亚地。马萨拉把地一转，龙芝麻多马原地送撇家伙，俺娘个万万未办的地家嘛，闹着呢，苏来啦，那是可怜的呢。 比都六朝四位转，那俺那江西奥克塔，那俺那他们那片，他们对面来边的，找你来都要交钱啊！那俺那江西也转一亩，五川镇啊，黄金周呢，到达某某啊，那俺那比都五百的九张票，奥克塔片，啊滴滴越高镇票来加的。啊，可怕别别给他看着，是啊，单位来一大茬的，我看见多么好，这三步帮得了不少爱读书的少爷爷，阿爸那边批八来钱。 今晚咱们俩过来，再来点啥别买片路。Audiobooks channel里过来，来跟subscribe录查给我，没没完的呢。Audiobooks里的那套片，不话毛瑞比较比，那下来群里分享一下吧，谢谢。